buffer overflow ကနေကို execute လုပ်ရှင်တဲ့ဟာကိုလုပ်နိုင်တယ်ဗျဒီမှာတော့ function တွေကို run နဲ့ call convention တွေနဲ့ command တွေကိုလေ့လာကြပါလေ့ကျင့်တဲ့ C code ကလေးကဒီလိုလေးဒီ code ကို GitHub မှာတင်ပေးထားတယ် link ကို description မှာကြည့်ဒီမှာ function 3ခု main function က unsafe function ကိုခေါ်ထားပြီးတော့ unsafe မှာတော့ gap ကိုသုံးထားတာရယ်ဒီ function က return address လေးကိုပြပေးထားတာပထမဗီဒီယိုတော့ memory မှာသက်ဆိုင်တဲ့ address အင်္ဂဏလေးတွေရှိရဆိုတော့ဒီထားမိမှာ return address ဆိုတာ function တစ်ခုပြီးတိုင်းဘယ် function ကြီးပြန်ရမလဲဆိုတာမှတ်ထားတာ unsafe ရဲ့ return address က main ရှိသွားဘာလို့လဲဆိုတော့ main ကခေါ်ထားလို့ target ကတော့ခေါ်မသုံးထားတဲ့ win function လေးကို run နိုင်ရတယ်ဒါပေမဲ့ဘယ်လို run လဲဒီ challenge ရဲ့အဓိက concept လေးက unsafe function လေးရဲ့ main စီပြန်သွားမယ် return address လေးကို win function စီကိုပြောင်းပေးလိုက်မယ်စိတ်ဝင်စားရ function တစ်ခုပြီးတိုင်းနောက်သွားမဲ့ function ကို stack ရဲ့နောက်ဆုံးမှာတင်ပြ win function ကို run နိုင်ဖို့ stack ရဲ့နောက်ဆုံးထိ overflow လိုက်ရဟောလွယ်လေးနည်းနည်းလေးပိုခတ်အောင် parameter လေးကိုခေါ်ထားတယ်ကဲကြော်ဖြတ်ကြည့်လိုက်အောင်အရင်ဆုံး combine လုပ်မယ် stack ကကိုရီဖြုတ် stack execution ကိုခွင့်ပြု address ဒီအတိအကျထား combine လုပ်ရှင်တဲ့ C file -32 ကတော့ 32 bit program ထုတ်မယ်ပေါ့အဲ့ဒါတက်လို့ဒီစာစာလေးပါရင်ဒါ32 bit အတွက် C library မရှိလို့ဖြစ်ပြီးတော့အောက်က command လေးနှစ်ချောင်းနဲ့ဒီ library ထည့်လို့ရတယ်ဘာဖိုင်လဲဆိုတာ file command နဲ့စစ်လို့ရတယ် file command နဲ့စစ်တော့ ELF 32 bit လို့ပြတာ ELF ဆိုတာ executable L linkable format ဖြစ်ပြီး Linux မှာ run လို့ရတဲ့ file ကိုပြောတာဖြစ်တယ် Windows မှာဆိုရင်တော့ဒါ PE portable executable ဆိုပြီးရှိတယ်32 bit နဲ့64 bit ဘာကွာလဲဆိုရင်တော့ CPU မှာပါတဲ့ register ရဲ့သိမ်းဆည်းနိုင်စွမ်းနေပါ32 bit မှာ1နဲ့0ပဲဖြစ်နိုင်တဲ့ binary 32လုံးစံတယ် ABC လို့ဆိုရင် character 4လုံးစံတယ် bit ဆိုတာ storage မှာအသေးဆုံး unit ပဲသူ့ထက်အကြီးရ byte kilobyte megabyte gigabyte terabyte စရှိသေးပြန်ပေါ့ဒီ64 bit ဆိုရင်ဟုတ်ပါတယ်64လုံးစံတယ် byte အနေနဲ့ဆိုလို့ရှိရင်8လုံးစံတယ်အဲ့အပြင် level နဲ့ system မှာပါနည်းငယ်ပြောင်းလဲသွားအခုခေတ်မှာတော့ setတိုင်းက64 bit ဖြစ်ပြီး32 bit ကမရှိသလောက်ရှားသွားပြီဒါပေမဲ့သိရတယ်ကောင်းတာပေါ့ program လေးကို run ကြည့်လိုက်အောင်အင်းလေးနည်းနည်းလောက်ထည့်ကြည့်တယ်သူက return address လေးပြန်ပြတယ် program မှာရေးထားတဲ့အတိုင်းပါနော်buffer flow ကြည့်အောင်ဒီစိုးကုတ်မှာ buffer တန်မိုးလေးက64လုံးပိုင်းသုံးကိုခေါ်ပြီး A ကို64လုံးထုတ်ခိုင်းမယ်Phonoshop C copy Phonoshop V paste အဲ့ဒါဘာမှပြင်မသွားဘူးအေးအလုံး80ဆိုရင်illegal hardware instruction ဖြစ်သွားတယ်အဲ့ဒါက program crash သွားဒီ illegal instruction ဆိုတာကဒီမမှန်ကန်တဲ့ address တွေကို run ခိုင်းတာမမှန်ကန်တဲ့ဒီ instruction ကို run ခိုင်းတာဒါပေမဲ့ return address ကမပြောင်းလဲသေးဘူးကဲ A88 လုံးဆိုရင်ပြောင်းလဲသွားပြီ segmentation fault လည်းဖြစ်သွားပြီ program crash သွားပဲပေါ့ဒါပေမဲ့သူကခွင့်မပြုထားတဲ့ဒီနေရာလေး memory address လေးကိုပြောင်းလဲသွားလို့ဒါ segmentation fault ဖြစ်သွားတာအခုလိုမျိုးဒီသူပြန်သွားမယ် return address က61ဖြစ်သွားတာမျိုးကဲ A ဘယ်နှလုံးမြောက်မှာဒီ return address ဖြစ်သွားတာလဲဆိုတာကိုသိအောင်လို့ဘာမှဖြစ်ခင် A အလုံး80ရာကြီးစကြည့်အောင် A လုံး80ရဲ့နောက်ပြီးနောက်တဲ့ B လေးလုံး C လေးလုံး D လေးလုံးထည့်ကြည့်လိုက်အောင်return address မှာ60နှစ်ပြောင်းသွားပြီဆိုတော့ဒါ B ပေါ့ B ဆိုတော့ဒါ A အလုံး80ရဲ့နောက်က B လေးလုံးဟုတ်ပြီအဲကြတော့သူ့ရဲ့ဒီ return address ကိုရောက်ဖို့လိုအပ်တဲ့ A အလုံး80ကို offset လို့ခေါ်တယ် offset ရဲ့နောက်က B နေရာမှာဒါ win function address ဆိုရင်ဒါ win function run ပြီးအောင်မယ် win function address ကိုသိနိုင်မှု
ELF ကိုဖတ်တဲ့ read ELF နဲ့ဆိုတဲ့ command နဲ့ကြည့်လို့ရတယ် minus f ဆိုတာတော့သူထဲက function တွေ global variable လို့မျိုး simple နဲ့ဟိုတာ simple ကိုထုတ်ပြပေးရအောက်ဘက်မှာ win function ရဲ့အတွက်ကိုတွေ့နိုင်တယ်ဒီနံပါတ်က hexadecimal format နဲ့ဖြစ်တယ် hexa ဆိုတာ16လုံးရှိတယ်တာမန်လို့10လုံးမို့0ကနေ9ထိပြီး A B C D E F ရှိပြီးတော့ F ပြီးမှ10 10 10ဆိုတာဖြစ်တယ် hashtag ပြတဲ့အခါ little idiom နဲ့ big idiom ဆိုပြီးရှိတယ်အဲ့တလုံးချင်းစီကိုခွဲလိုက်ရင်တော့အစင်လိုက်တိုင်းဖြစ်ပြီးတော့ little idiom အနေနဲ့ပေါင်းလိုက်မယ်ဆိုရင်သူ့ဖြောင်းမြန်ပြန်စီရတယ် CPU နဲ့ပတ်သက်တာလို့ဒါကွန်ပျူတာအတွင်းထဲကလောက်ဆောင်ချက်တွေနဲ့ပတ်သက်တာဆိုရင် little idiom နဲ့ဖော်ပြလေးရှိပြီးတော့ big idiom က network တွေကဒါ data တွေကိုဖော်ပြတဲ့အခါမှာသုံးတယ် big idiom ကတော့အစင်လိုက်တိုင်းလေးပဲ edit လို့လွယ်အောင်မောက်ပတ်နဲ့ဖွင့်ပြီး edit မယ်ဝင်အတွက်ကို little idiom အနေနဲ့ရေးထားတာမို့အတက်ပြဲလုပ်ပေးရမယ်နောက်ကနေစပြီးတော့နှလုံးချင်းစီကိုခွဲပြီးရင်ဘိုက်အနေနဲ့ရေးမှာဆိုတော့ backslash h နောက်ကနေပြန်စရေးဒီ return အတွက်ကဘိုက်အနေနဲ့ထည့်မယ်ဆိုတော့ကျန်တာကိုလည်းဘိုက်အနေနဲ့ရေးပြီးတော့ပေါင်းပြီး output ထုတ်မှာရမယ်အဲ့အတွက် Python -c ဆိုတာ Python ကုတ်ကို command အနေနဲ့ run ဖို့သုံးတယ်ဘိုက်အနေနဲ့ထုတ်ဖို့ system module တွေကအဲ့ဆိုရင်တော့ standard output.buffer.write ကိုသုံးပြီးတော့ထုတ်မှာနော်ဘိုက်လို့သတ်မှတ်လို့ရအောင်ရှေ့က b လို့ရေးကဲ a ပြီးတော့ offset အလုံးကြီးတော့က80သူ့နောက်မှာ return အတွက်ကို override မယ် win function လိုချင်တဲ့အတိုင်းရပြီဆိုတော့ program လေးကိုထည့်ဖို့ဆိုရင် ပိုက်ခံပြီးတော့နောက်ကပြီးတော့ run ပေးရတယ်ဟော win function တော့ run သွားပြီပေါ့ exploit ဖြစ်ဖို့ဆိုရင်သူလိုချင်တဲ့ argument ကိုဒီ function ရဲ့ parameter တွေထည့်ပေးဖို့ပဲဘယ်လိုထည့်မလဲဆိုတော့ program တစ်ခုရေးပြီးတော့လေ့လာကြည့်လိုက်အောင် check include ဒါလိုအပ်တဲ့ input output header ရဲ့အဓိက main function ထဲမှာကိုယ်ပိုင် function တစ်ခုကို argument ခေါ်ပြီး run ခေါ်ကြည့်လိုက်မယ်ဒီမှာတော့ show function ခေါ်ပြီးဒီ argument 7နဲ့34ကို output အနေနဲ့ထုတ်ပြမယ်ပေါ့ပြီးတော့ show function က parameter နှလုံးနဲ့ပြန်လက်ခံမယ် integer a နဲ့ integer b ဟိုဘက်ကထည့်ပေးလိုက်တဲ့7နဲ့34ကဒီ a နဲ့ b ထဲဝင်သွားပြီးတော့ဒါ print ပြန်ထုတ်မယ်ပေါ့နော်ဒီစီနဲ့ combine လုပ်မယ်ဒီတိုင်းပဲလေးလာမယ်ပါဆိုတော့အားနည်းချက်တွေမထည့်တော့ဘူးဒါတွေတွေ့ပဲရန်လိုက်ရင်ညှို့လင့်ထားတဲ့အတိုင်းစနစ်34ထွက်လာတယ်။အဲကြတော့ဒီ show function ကိုခေါ်ခင်မှာဒီစနစ်34ကိုဘယ်လိုလုပ်လဲဆိုတော့သူ့ရဲ့ assembly code ကြည့်ပြီးလေ့လာကြည့်အောင်။အဲ့အတွက် object assembly code ပြောင်းဖို့အတွက် -d disassemble -m ကထုတ်ပြမယ်ပုံစံ။အင်းထဲကအရိုးရှင်းဆုံးပဲ။ function ကိုခေါ်တဲ့ instruction ကcall instruction ကို execute မလုပ်ခင် stack ထဲကို 0h22 နဲ့ 0h ကိုထည့်လိုက်တယ်။ post ဆိုတာက stack ထဲကိုတင်တဲ့ assembly instruction ဖြစ်ပြီး Python နဲ့ကြည့်ရင်တော့ဒါ34နဲ့7ဖြစ်တယ်။ဒီ stack ထဲကို7နောက်ဆုံးမှထည့်တာကဒါ lesson first out ပုံစံတိုင်းလေးဖြစ်လို့အဲကြောင့်ကျွန်တော်တို့က post အနေနဲ့သုံးမှာမဟုတ်ဘဲနဲ့ direct overflow လုပ်မှာဖြစ်တဲ့အတွက်ကြောင့်ဒီပထမ argument တက်ပြီးကပထမနေရာမှာရေးအောင်မယ်။ဒီတိုင်းရေးလို့မရဘူး။ပုံစံ byte ပုံစံပြောင်းရင်မှရမယ်။ comment လေးရေးကြည့်အောင်ပထမ argument က w ကိုကျွန်တော်ပြောင်းပြန်ရေးဖို့လိုတယ်
ဒုတိယ argument ကကုတ်ပြီးအဲ့တော့လေကြောင်းမြန်ပြန်ရေးဖို့ခုနအတိုင်းပဲ Python ရဲ့သူဘဖာထုတ်ပြီးမယ် center out buffer.right ပထမ argument ကဓာတ်ပြီးဒုတိယ argument ကကုတ်ပြီးတချို့မှာတော့ဒီလိုမျိုးလောက်တာကအလုပ်ဖြစ်တယ်ဒီမှာတော့အလုပ်မဖြစ်ဘူးအလုပ်မဖြစ်တဲ့အကြောင်းကဒါ step alignment မညီလို့ဖြစ်ပြီးတော့နည်းနည်းလေးလာရင်တော့နည်းနည်းအလွယ်မဲ့ရရင် return address နဲ့ argument ကြားတနည်းအားချားရတာ32 bit မှာဆိုရင်၄လုံးချားရတယ်64 bit မှာဆိုရင်၈လုံးချားပြရတယ်အဲ့ဒီချားတာကိုအဖြစ်ခံကြံ့တယ် concept ရော exploit ရောမှန်ရသားနဲ့လုံးမဖြစ်တာကဒါ step alignment ကြောင့်ဖြစ်နိုင်တယ်အကြောင်းမို့ချန်နည်းနည်းထည့်ပြီးစမ်းကြည့်တယ်ကဲခုတော့ run အောင်ပြီနားမလဲတာမေးချင်တာရှိရင် comment ထဲမှာရေးသားပြပါနောက်ဗီဒီယိုမှာတော့ programmer ဘာဖြစ်ဆိုတာရေဘယ်လိုဖြစ်သွားတာလဲကိုအသေးစိတ်ခွဲခြားစိတ်ဖြာလို့ရမယ် GDP အကြောင်းကိုဆက်လေ့လာမှာဖြစ်ပါတယ် See you in the next video လေ့လာမှာပြဟက်လျက်ပါ